အားလုံးပဲမင်္ဂလာပါ။SMA အန်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ခုနှစ်ရဲ့တာသမီများအတွက်တပတ်စာပေးတင်ဟောဆက်တမ်းပဲဖြစ်ပါတယ်။၃၀နှစ်ချစ်လာ၂၀၂၀မှာငါးနှစ်၉လ၂၀နှစ်အထိတနင်္သာရီတာသမီများအတွက်ဘလောက်အကန့်အနည်းနဲ့ဝန်ထမ်းတွေဆိုရင်တာဝန်ကြီးတွေထမ်းရတတ်ပြီးတော့ကိုယ်ပိုင်လုပ်ငန်းမှာတော့စိတ်
ောက်ဒီမရောက်ဖြစ်ပါမယ်။ဒါပေမဲ့တီးခန့်ဆွဲတင်းပြီးတော့စူးစမ်းမယ်ဆိုရင်တော့အဆုံးသတ်မှာအဆင်ပြေပါမယ်။ငွေကြေးကိစ္စနောက်နေတတ်ပါတယ်။ကျန်းမာရေးကတော့ခဏတာဖျားနာတာနေထိုင်မကောင်းတာတွေဖြစ်တတ်ပါတယ်။ဖယူဆိုင်ဖို့လိုပါလိမ့်မယ်။လူမှုအိမ်ထောင်ရေးကတော့အဆင်မပြေဖြစ်နေတဲ့နှလုံးသားရေးမှာအခြေအနေကောင်းတွေပြန်ဖြစ်လာပါမယ်။ကိုယ်စီနားလည်မှုတွေပြန်ရပါမယ်။အိမ်ထောင်ရေးတာယာချမ်းမြေ့ပါလိမ့်မယ်။မိသားစုအိမ်တွင်းရေးမှာပျော်စရာဝမ်းမြောက်ဖွယ်ရာတည်နှွေကြားပါမယ်။မိတ်ဆွေအပေါင်းအသင်းစီကလည်းအကူအညီရရှိပါမယ်။ကံကောင်းစေအရာကတော့အဖြူတောက်တောက်အရာနဲ့လိမ္မော်ရောင်ဖြစ်ပါတယ်။ကံဆန်းနိုင်တဲ့ကနန်းကတော့6-5ကနန်းဖြစ်ပါတယ်။ကံကောင်းစေအရက်ကတော့မြောက်အရက်နဲ့အရှိအရက်ဖြစ်ပါတယ်။ကံကောင်းစေနေ့ရက်များကတော့တနင်္လာစနေနေ့ဖြစ်ပါတယ်။ရာတရာနေ့နဲ့မွေးနေ့တနင်္တနွေမနေ့9:45အင်္ဂဖျားမှာတပြေး6ညွတ်တစ်တီးဆုံးကိုကတ်လူပေးလိုက်ပါတနင်္လာသားသမီးများအတွက်အလောက်အကင်နေနဲ့ရွေးရခက်တဲ့အခြေအနေတွေထဲခဏခဏရောက်နေပါမယ်လုံလက်စားတွေမပြည့်ပြတ်တာနဲ့လှုပ်ချင်စိတ်တွေများနေတာမျိုးဖြစ်ပါမယ်အလောက်တွေကောင်းချင်သားနဲ့ grind ကအသွေးတွေတိတ်များအာယုံတွေရှုပ်လို့အခွင့်ကောင်းတဲ့လွယ်ရတတ်ပါတယ်ကိုယ်ကိစ္စမဟုတ်တာတွေမှာဝင်ပါရင်းနဲ့အချိန်ကုန်နေပါမယ်ကျန်းမာရေးကတော့ထူးထူးခြားခြားအငြက်မရှိပေမဲ့လည်းစိတ်ထဲလေးနေတာကောင်းအောင်တာထိုင်းမိုင်းတာမျိုးဖြစ်ပါမယ်လူမှုအိမ်ထောင်ရေးကတော့နှလုံးသားရေးမှာအပြန်အဆိုင်ပေါ်တတ်ပါတယ်ချစ်သူတွေကြားထဲဘာမဟုတ်တာလေးနဲ့ရံဖြစ်စကားများတတ်ပါတယ်သူများကကြားဝင်မွေတတ်ပါတယ်တတိပြုပါအိမ်ထောင်တဲဝင်မှာလဲသူများကိစ္စတွေကြောင့်အချင်းများရပါလိမ့်မယ်မိသားစုရေးရာပြင်ပဆက်ဆံရေးမှာအတိုက်အခံများပါမယ်အကောင်းဆေးအယောင်ကတော့ကြက်သွေးရောင်နဲ့အဖြူကွက်ရောင်ဖြစ်ပါတယ်ကန်ဆန်းနိုင်တဲ့ကနန်းကတော့နှစ်96ကနန်းဖြစ်ပါတယ်ကံကောင်းစေအရက်ကတော့အရှိနဲ့အရှိတောင်ရက်ဖြစ်ပါတယ်။ကံကောင်းစေနေ့ရက်ကတော့ဇာတာပတိတနင်္လာနေ့ဖြစ်ပါတယ်။ရာတရာအနေနဲ့ဘလို့အခက်ခဲရှိရှိမိခင်ဒါမှမဟုတ်အမျိုးသမီးအကြီးအကဲကိုအစားရင်သာကြွေးပြီးတော့စူတောင်းပါ။အင်္ဂါသားသမီးများအတွက်အလုတ်အကိုင်အနေနဲ့ဒီတစ်ပတ်မှာကိုကပေါ့ပေါ့ဆဆလုံးမိလို့အလုတ်တွေကောင်းမလို့နဲ့ငြံ့တော့တတ်ပါတယ်။စီပွားရေးမှာအလေးထားလုပ်ရမှာတွေရှိပေမဲ့ grind ကတခြားဖက်အာယုံများလို့ရတိရထိုက်တာနဲ့လွဲရပါလိမ့်မယ်အလုတ်တွေနောက်နေတတ်တယ်လို့အမားအယွန်းလည်းဖြစ်ပါလိမ့်မယ်အကုန်အကျလည်းများပါမယ်ကျန်းမာရေးကတော့စိတ်လွတ်ကိုလို့နေထိုင်မိတဲ့အတွက်ဖျားနာမကျန်းမာတာဖြစ်ပါမယ်ရင်ဝမ်းဥပတ်ပေးနိုင်ပါတယ်လူမှုအိမ်ထောင်ရေးကတော့အချစ်ရေးမှာပျော်စရာတွေနဲ့အတူစိတ်ညစ်စရာတွေလည်းမကြကနဖြစ်တတ်ပါတယ်စုံတွဲအိမ်ထောင်တဲဝေမှာသူများရဲ့ကြောင့်အနောက်အရှက်ဖြစ်ပါမယ်။နှလုံးသားကြီးကတော့ကံခီတက်တဲ့ကာလမှုတည်ထားရပါမယ်။မိတ်ဆွေအပေါင်းအသင်းကတော့အားကိုးရပါမယ်။အကူအညီအထောက်အပံ့တွေရပါမယ်။ကံကောင်းစေတဲ့ကနန်းကတော့အနဲ့ရောင်နဲ့ခရမ်းပြရောင်ဖြစ်ပါလေ။ကံဆန်းနိုင်တဲ့ကနန်းကတော့ခွန်သုံးလျှောက်ကနန်းဖြစ်ပါလေ။ကံကောင်းစေအရက်ကတော့အနောက်တောင်အရက်ဖြစ်ပါလေ။ကံကောင်းစေနေ့ရက်ကတော့တောက်ကြံနေ့ဖြစ်ပါလေ။ရာတရာနေ့နဲ့မွေးနေ့မှာအတက်လို့စာကုတူယူပြီးတော့တပတ်လုံးမကြာခဏဘာသာရေးများလုပ်ပေးပါဗုဒ္ဓဟူသားသမီးများအတွက်အလုတ်အကိုင်အနေနဲ့အတွေးမှာဆုံးဖြတ်ချက်များတွေကြောင့်လုပ်ငန်းမှာထိခိုက်မှုရနိုင်ပါတယ်လူလည်းလူညာနဲ့ပတ်သက်မိတတ်ပါတယ်စကားတွေမှာလို့ဖြေရှင်းရပါလိမ့်မယ်စီးပွားရေးမှာဆက်တူရှယ်ယာတွေမကောင်းလို့တတိထားရပါမယ်အများနဲ့ဆက်ဆက်လုပ်ကိုင်းတဲ့အခါမှာခေါင်းခံရတတ်ပါတယ်ဝင်ငွေရလန်းတွေတော့ရှိပါလိမ့်မယ်ကျမ်းမာရေးကတော့ယောဂအခန်းရှိတဲ့သူတွေခူးဆိုင်ရပါလိမ့်မယ်။ကျမ်းမာရေးအားနဲ့ချူချနိုင်တဲ့ကလဖြစ်ပါတယ်။လူမှုအိမ်ထောင်ရေးကတော့အချစ်ရေးမှာတွေးရခက်တာတွေတန်တရာဖြစ်စရာတွေပေါ်လာနိုင်ပါတယ်။ချစ်သူနှစ်ဦးမှာကြားလူလဲဝင်လာတတ်ပါတယ်။စိတ်ရှုပ်စရာတွေခဏခဏဖြစ်ပါလိမ့်မယ်။အိမ်ထောင်ရှင်တွေကတော့စိတ်ချမ်းသာစရာတွေကြုံရနိုင်ပါတယ်။လူမှုဆက်ဆံရေးမှာကတော့ယုံကြည်လို့မရတဲ့သူတွေရှိနေပါမယ်။တတိထားရပါလိမ့်မယ်။ကံကောင်းစေတဲ့အရာကတော့အဝါနဲ့လိမ္မော်ရောင်ဖြစ်ပါတယ်။ကံဆန်းနိုင်တဲ့ကနန်းကတော့ငါးလျှောက်ကနန်းဖြစ်ပါတယ်။ကံကောင်းစေအရက်ကတော့မြောက်အရက်နဲ့အရှိအရက်ဖြစ်ပါတယ်။ကံကောင်းစေနေ့ရက်ကတော့စနေနေ့ဖြစ်ပါတယ်။ရာတရာနေ့နဲ့မွေးနေ့မှာငါးစာကြွေးတာငါးလွတ်တာစတဲ့ကုသိုလ်လုပ်ပါအငြင်းတွေပြပါလိမ့်မယ်။ယာဟုသားသမီးများအတွက်
အလုတ်အကိုင်အနေနဲ့အလွဲအလျော်တွေများတတ်တဲ့ကာလဖြစ်တဲ့အတွက်ဘာပဲလုပ်လို့အတော်ကလေးကိုတတိထားလုံမှအဆင်ပြေအောင်ရှိပါလိမ့်မယ်အလုတ်မှာအများနဲ့မတူပဲကန့်လန့်ဖြစ်နေလို့လူမှုရေးမှာပါအားနဲ့တက်ပါတယ်စီးပွားရေးမှာအရင်များပြီးတော့အမျက်အစွန်နေပါမယ်အိတ်တွန်ဖာမောက်တလို့ကုန်ကြစေးများပါမယ်ကျန်းမာရေးကတော့အကျော်အရှင်တွေအားနဲ့တက်ပါတယ်ခေါမှုခေါနောက်တလို့ခန်းစားရတက်ပါတယ်လူမှုအိမ်ထောင်
အစင်မပြေရပါဘဲများနေတဲ့အတွက်ဒီတစ်ပတ်မှာတီးခံဆိတ်ရှိဖို့လွယ်ပါလိမ့်မယ်အပောင်းအသင်းတွေနဲ့တိုင်ပင်နီးနောအကြံငယ်ယူတင်ပါတယ်ကံကောင်းစေရရမှာတော့အဖြူရောင်နဲ့ပလဲရောင်ဖြစ်ပါတယ်ကံကောင်းစေရနေ့ရမြကတော့တောက်ချာစနေနေ့ဖြစ်ပါတယ်ရာတရာနေနဲ့ငက်လွတ်တာပဲဖြစ်ဖြစ်ကနန်းလွတ်တာပဲဖြစ်ဖြစ်စီဝိတာဒနာကုတုတကုကုလုပ်ပေးပါ ကြတာပတိတာသမီများအတွက်အလုတ်အကိုင်းနေနှုတ်ဤဆောင်မရှင်လက်ဤဆောင်မရှင်တွင်ねကြောင်ရမယ့်ကာလဖြစ်ပါတယ်အလုတ်အကိုင်းကအကောင်းဖက်မှာရှိနေပြီးစီးပွားရေးလဲအတော်ကလေးကိုအစဉ်ပြေလာဖို့ရှိပါတယ်ဆရာသမားတွေရဲ့အကူအညီဆောင်ရှားမှုကိုလည်းရတတ်ပါတယ်ကန်စတာကောင်းနိုင်တဲ့အချိန်ဖြစ်တဲ့အတွက်စူးစားအားထုတ်မှုစိုက်ပေးပါကျမ်းမာကြီးကတော့အတီးအမွားကနေជីជីမမအထိဖြစ်တတ်တဲ့အတွက်အစောထဲကကြိုတင်သ
chitu song twere ja sait chan ta sia re chou ma me in thong yi ma le a pyan an lan kun yi phi ma nai ba le me sia thama a ji ke re ye dan nyu mu re ya shi ba le me pyan pa set san yi ma ro sait a naw she phi ya ba le me kan kaung sia a yang ga ro a ni yin yang ne a phyu yang phit ba le kan san nai ne kanan ga ro 36 kanan phit ba le kan kaung sia a yet ga ro myaw a yet ne shi a yet phit ba le kan kaung sia ni yet ga ro in ga sani ni phit ba le ยาเตียนนี่เนี่ยงวยนี่เสียตะอูตะมาหมดตังกาตะปาโกตะไหนตะหลอกงวยจี้หลุดันไปบ่ตอกจาตามิเมียตั่วอลุกไกนี่เนี่ยซีบวายนะคู่อลุกนะမျိုးต้วยลุกยากินสิบาเดตะคู่แท้มะกะได้อขွင့်เยิริกะเลยปอลาบาเลยเมอลุกไกก้าวแม่กาละဖြစ်ပါတယ်အရင်ကခက်ခဲနေတဲ့ကိစ္စတွေကလည်းပြေလည်လာဖို့ရှိပါတယ်ငွေကြီးကိစ္စတွေမှာတော့စိတ်ရှုပ်ရပါလိမ့်မယ် ကျမ်းမာကြီးကတော့ဒီတစ်ပတ်လုံးကျူးဆိုင်ရပါမယ်ဒါပေမဲ့တခုခုဖြစ်ရင်အမြန်ပြန်ကောင်းတက်တာပါလိမ့်မယ်လူမှုအိမ်ထောင်ကြီးကတော့ဒီတစ်ပတ်မှာမိတ်ဆွေအပေါင်းတင်းရဲ့အကျိုးကိုခံစားရပါမယ်အကူအညီတွေပါရရှိပါမယ်ချစ်သူရေးစားကဏ္ဍနဲ့အိမ်ထောင်ကြီးဘက်မှာတော့စိတ်ပင်ပန်းရတာများပါမယ်ပြဿနာတွေဖြစ်လို့ပါမယ်မိသားစုအိမ်တွင်းရေးမှာပူပန်စရာတွေပေါ်လာပါမယ်မိဘအကြီးအကဲတွေကျမ
ောင်ရက်နဲ့အနောက်ရက်ဖြစ်ပါတယ်ကံကောင်းစရာနေ့ရက်ကတော့တောက်ကြစနေနေ့ဖြစ်ပါတယ်ရာတရာအနေနဲ့မွေးနေ့မနက်9နာရီအင်္ဂဖျားမှာစီစံစားဖြူစွန်းနဲ့နွားနုတ်တစ်ခွက်ကတ်လူပေးပါစနေသားသမီးများအတွက်အလုတ်ကိုင်းနေနဲ့ဒီတစ်ပတ်မှာအလုတ်စီးပွားနဲ့ပတ်သက်လို့မကြာခဏအခက်အခဲတွေ့ပါမယ်အကြီးအကဲတွေအစိုးရအာဏာပိုင်တွေနဲ့ပတ်သက်လောက်ကန်ရရင်ပို့ပြီးတော့တတိထားရပါမယ်။အလုတ်မှာနေရာခါနာမမြဲတာဖိုးတွားရတီတွားရဖြစ်ရတာတွေရှိလာနိုင်ပါတယ်။ဒါပေမဲ့ဘယ်လိုအခက်အခဲမှဆိုကြော်လွားနိုင်တဲ့ကံမျိုးရှိနေပါတယ်။ကျန်းမာရေးကတော့တပတ်တာလုံးကျန်းမာရေးအငြင်းမရှိသလောက်ဖြစ်ပါမယ်။အစားအစာတွေရှောင်ပေးပါတယ်။လူမှုအင်တာရေးကတော့ချစ်မေတ္တာရေးမှာဒီတပတ်ကအစိုးဖက်အားတာနေပါတယ်။အချင်းချင်းကြားသူ့တပတ်ကဝင်ရှုပ်တတ်ပါတယ်။အများစကားနားယောင်လို့ပြဿနာပိုကြီးနိုင်ပါတယ်။မိသားစုအိမ်တွင်းရေးမှာပူပန်တော့ကပုံများရပါလိမ့်မယ်။နေထိုင်မကောင်းတာအဆင်မပြေရတွေရှိလာနိုင်ပါတယ်။နားလေဖေးမမှုတွေလိုပါမယ်။ကံကောင်းစေတဲ့အရာကတော့ကော်ဖီရောင်နဲ့မီးခိုးရောင်ဖြစ်ပါတယ်။ကံဆန်းနိုင်တဲ့ကဏ္ဍကတော့ခွန်တုံညာငါကဏ္ဍဖြစ်ပါတယ်။ကံကောင်းစေတဲ့အရက်ကတော့နောက်တောင်ရက်နဲ့အနောက်ရက်ဖြစ်ပါတယ်။ကံကောင်းစေတဲ့နေ့ရက်များကတော့အင်္ဂါတောက်ကြနေ့ဖြစ်ပါတယ်။ရာတရာနေ့နဲ့အင်္ဂါနေ့မနေ့စောစောအင်္ဂါဖျားမှာနွားနို့ပူပူလေးတစ်ခွက်နဲ့အလင်းတိုင်တိုင်လူပေးပါဟုတ်ကဲ့ပါခုတစ်ခါကြောင့်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ခொနည်းသားသမီးများအတွက်တပတ်စာပေးတဲ့ဟောစာတမ်းပဲဖြစ်ပါတယ်ကြီးစုပေးခဲ့ကြတဲ့ပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ